ဒီကောင်းနေရဲ့ vlog စီစဉ်မှာတော့ချင်းမိုင်တက္ကသိုလ်သွားခဲ့တဲ့အတွေ့အကြုံတွေကိုဝင်မြပြမှာဖြစ်ပါတယ်ချင်းမိုင်တက္ကသိုလ်ဟာဆိုရင်ထိုင်းနိုင်ငံရဲ့မြောင်းဘက်ပိုင်းမှာတည်ရှိပြီးတော့ 所以今天这么出来的这个，也就是这个烟大家比较，酒店里面的大妈呗，烟哥拉巴尼达哦，这么对呀，爸爸。我这么要你的那个哦，你去买这个，去买这个保险嘛，就买个，一般去两小的那里去买的。 ချင်းမိုင်တက္ကသိုလ်ဟာဆိုရင်ဒီအင်တာနက်ရှင်နယ်ယူနီဗာစီတစ်ခုလည်းဖြစ်တဲ့အတွက်ကြောင့်မို့လို့မတူညီတဲ့နိုင်ငံပေါင်းစုံကចောင်းသားចောင်းသူတွေတော်တော်များဟာဒီမှာလာပြီးတော့ပညာသင်ကြားနေကြတာကိုလည်းကျွန်တော်တွေ့ရပါတယ်ဆိုတော့ချင်းမိုင်တက္ကသိုလ်မှာဆိုရင်ဒီရေကန်ကြီးကတက္ကသိုလ်ရဲ့အလာကိုပုံဖော်ထားသလိုအပန်းဖြေအလာလောက်အကောင်းဆုံးနေရာတစ်ခုလည်းဖြစ်ပါတယ် ကျွန်မနောက်ထပ်ရောက်နေတဲ့နေရာတစ်ခုကတော့ဒီချင်းမိုင်တက္ကသိုလ်ရဲ့ကျောင်းဝင်းထဲမှာပဲEthnic Study Department ကိုကျွန်မရောက်နေတာဖြစ်ပါတယ်။ဒီနေရာတဲ့အတိုင်းပါပဲပုံတွေကဒီကျွန်မတို့ဒီတိုင်းသားပေါ့နော်ဒီ Indigenous ပုံတွေတွေကိုမြင်တွေ့ရမှာဖြစ်ပါတယ်။ ဒီကောင်းနဲ့ရဲ့ vlog season ကတော့ဒီလောက်ပါပဲအားလုံးနဲ့တက်ကြမယ်လို့လည်းမျှလင့်ပါတယ်အားလုံးကျေးဇူးများတင်ပါတယ်